Treasury program ကိုဘာကြောင့်တက်ဖြစ်တာလဲဆိုတော့အခုလောလောဆယ်လုပ်နေရလဲ Treasury sector မှာလုပ်နေရတဲ့အတွက်ကိုလုပ်နေတဲ့အလုပ်နဲ့တကယ်လေ့လာလာမဲ့အလုပ်တစ်ထပ်တည်းကျဖို့အတွက်ရည်ရွယ်ချက်နဲ့နောက်ပြီးတော့ matric ကလည်းဒီ program လေးကိုမိတ်ဆက်တဲ့အချိန်မှာတိုက်ဆိုင်သွားလို့တက်ဖြစ်သွားတာပါရှင့်Treasury program ကစခြင်းတည်ခဲ့တာ2020လောက်မှာပေါ့နော်ညီမက graduation ပြီးပြီးချင်းအီဆန်ဘန်မှာအဲ့လိုမျိုးအလုပ်ရရပေါ့နော်အဲ့ဒါ management training နဲ့စလုပ်တဲ့အချိန်မှာ Treasury department assign ကြရဲအဲ့ချိန်မှာဒီ Treasury က senior တွေရလဲအဲ့လိုအလုပ်လုပ်တာကိုသဘောကျရပေါ့နော်အဲ့နဲ့ဒီကိုယ့်ရဲ့ Treasury knowledge နဲ့ skill set ကိုဘယ်လိုဖြစ်ရမလဲဆိုတာကိုတစ်ချက်လိုက်စုံစမ်းမိရပေါ့နော်ဖေတန်တန်းနေတက်ရမလဲအဲ့နဲ့ matrix ကဒီ advertise လုပ်တဲ့ဒီ CTP တနားကိုတစ်ခါတွေ့မိရပေါ့နော်အဲ့နဲ့ကွက်တိကြပြီးတော့ batch 1အနေနဲ့စပြီးတော့ join ဖြစ်တယ်ပေါ့ရခုလက်ရှိလေးလာပြီးတဲ့အချိန်ဒီမှာတော့ပေါ့နော် Treasury program မှာသင်ကြားတဲ့ subject တွေနဲ့ပတ်သက်ပြီးတော့တကယ်လက်တွေ့လုပ်ငန်းခွင်မှာလည်းတကယ် apply လုပ်ရတဲ့ subject တွေအများကြီးရှိပါတယ်။ဘာကြိုးကျစုတွေရသွားလဲဆိုတော့ဒီ program မှာသင်ကြားတဲ့content တွေနဲ့ပတ်သက်တဲ့technical ဆိုင်ရာTechnical ဆိုင်ရာမှတ်သက်တွေနောက်ပြီးတော့theoretical ဆိုင်ရာ subject တွေနောက် policy and procedure တွေအကုန်လုံးကအခုလုပ်နေတဲ့လုပ်ငန်းခွင်နဲ့သက်ဆိုင်တဲ့အတွက်ကြောင့်မလို့အဲ့ဒါတွေအကုန်လုံးကို apply လုပ်လို့ရတယ်ဆိုရယ်အကျိုးကျေးဇူးရရှိသွားပါလိမ့်ရှင်ဟုတ်ပထမဆုံးအနေနဲ့ညီမကတော့ဘန်မှာပဲ treasury လောက်ခုတာပေါ့နော်ဒီ CTP ကိုတက်လိုက်ခြင်းအပြင်ညီမအနေနဲ့ဒီဘန်ကနေဘန်နေမကပဲနေပေါ့နော်တခြား organization နဲ့ company တွေမှာဘယ်လိုမျိုး treasury ကို management လုပ်လဲ liquidity ရစာ fund management တွေရတကယ်တမ်းလေ့လာကြည့်ရောဘန်က treasury နဲ့တော်တော်ပွားရပေါ့နော်အဲ့လိုမျိုးဒီတခြား classmate တွေ sharing လုပ်ပေးတာရောဒီဆရာဆရာမတွေပေါ့နော်အဲ့လိုမျိုး sharing လုပ်ပေးရတဲ့အတွက်ကြောင့်မလို့Bank treasury မကပဲနဲ့တခြား organization တွေရဲ့ treasury မှာဘယ်လို manage လုပ်နေလဲ treasury တွေမကပဲနဲ့ပေါ့เนาะအဓိကတို့ဒီ organization တစ်ခုလုံးရဲ့ risk ကိုဘယ်လို manage လုပ်လဲဆိုတာရောတိခဲ့ရတယ်ပေါ့เนาะtopic ကတော့ total 20သင်ရတယ်ပေါ့เนาะအဲ့ဒီမှာမှအကြိုက်ဆုံးလို့ပြောရမယ် topic ရှိပါတယ်အဲ့ဒါကတော့treasury နဲ့ related အဖြစ်ဆုံးဖြစ်တဲ့ risk management နဲ့ဆိုင်တဲ့ topic ရယ်နောက်ပြီးတော့အဓိကနေစဉ်နေတိုင်းအလုပ်လုပ်နေတဲ့နေရာမှာအသုံးပြုရမယ် liquidity management နဲ့ဆိုင်တဲ့ topic ရယ်နောက်တစ်ခုကကြတော့တကယ်လုပ်ငန်းခွင်နဲ့treasury professional professional လောက်ကမဲ့လူတယောက်အတွက်အသုံးဝင် capital structure ဆိုရဲ chapter တွေကိုတော့သဘောကျပါတယ်ရှင်ဟုတ်လောလောဆယ် CTP program ကတော့ညီမတို့အခန်း20တင်ရရပေါ့เนาะ20 topic အနေနဲ့တင်ရတယ်အဲ့ဒီထဲမှာညီမအနေနဲ့ပို့ပြီးတော့ဆက်မိပြီးတော့ပေါ့เนาะညီမတို့လောလောဆယ်ဘန်မှာလည်းလုပ်နေတယ်ပို့ပြီးဆက်ဆက်မိတာကတော့ဒီ capital market foreign exchange management ပေါ့เนาะအဲ့လိုမျိုးကတော့ပို့ပြီးတော့ဘယ်လိုခေါ်လဲအသုံးဝင်နေပေါ့เนาะဟုတ် treasury program တက်ပြီးသွားတော့လက်တွေ့လုပ်ငန်းခွင်နဲ့အသုံးဝင်လာဆိုတော့တကယ်အသုံးဝင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကိုလုံးနေတာလဲ treasury operation လုပ်နေရပေါ့နော်။အဲ့တော့ treasury operation မှာလုပ်နေတဲ့အတွက်ကြောင့်မလို့အဓိက first priority အနေနဲ့ကတော့ liquidity management ပါ။အဲ့ဒီနဲ့ပတ်သက်တဲ့ liquidity, long term liquidity, short term liquidity, funding လုပ်တဲ့ financing လုပ်တဲ့ကိစ္စတွေအကုန်လုံးမှာအသုံးပြုလို့ရပါတယ်။နောက်တစ်ခုကတော့ policy and procedure ပါ။ treasury တခုဆက်တက်လုပ်လို့ရှိရင် policy and procedure တွေချမှတ်ဖို့လိုအပ်တဲ့အတွက်အဲ့ဒီ policy and procedure ချမှတ်တဲ့ကိစ္စရပ်တွေနဲ့သက်ဆိုင်တဲ့ chapter တွေပါတဲ့အတွက်အဲ့ဒီအသုံးပြုလို့ရပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ကတော့တကယ် treasury management system တခု setup လုပ်တဲ့နေရာမှာသုံးတဲ့တချို့သော technique တွေကိုဒီ CTP program ထဲမှာသင်ကြားထားပါတယ်။အဲ့တော့အဲ့ဒီဟာတွေကိုလည်း apply လုပ်လို့ရပါတယ်ရှင်။ဟုတ်ကဲ့ပါ။ပြောရလို့ရှိရင်တော့ဒီ CTP က topic တွေအများကြီးကျယ်ပြန့်နေပေါ့နော်။အဲ့ဒီကမှတိတိကျကျအသုံးပြုဖြစ်တာကတော့အဓိက liquidity management နဲ့အဲ့လိုမျိုးနောက်ပိုင်းကျတော့ risk control ပေါ့နော်အခုလောလောဆယ်ဒီ treasury လုပ်နေတဲ့သူတွေဆိုရင်သိရပေါ့နော်ဒီ country ရဲ့ regulation တွေ instruction တွေဘူဘန်ရဲ့ regulation တွေကလည်းအရင်အများပြရတဲ့အတွက်ကြောင့်မလို့နောက်ပိုင်းညီမတို့အလုပ်လုပ်ရလို့ရှိရင်ဒီအလုပ်ပြီးမြောက်ဖို့ပဲမဟုတ်ဘဲနဲ့ပေါ့နော်နောက်ပိုင်းမှာသူ့ရဲ့ risk factor တွေဘယ်လိုမျိုးပြန်ကြည့်ရမလဲဆိုတာတွေပဲထည့်သွင်းစဉ်းစားလာရပေါ့နော်အစကတော့ကိုယ်တိုင်လည်းအတွေ့အကြုံနေနေတာတကြောင်ဒီလိုမျိုးတင်းတန်းကတချက်အဲ့လိုမျိုး risk တင်းနေပေါ့နော်အဲ့ရနေပြီးတော့အဲ့လိုမျိုးဒီကိုယ့်ရဲ့လုပ်ငန်းအတွက်ကောနောက်ပိုင်းဖြစ်လာမယ့် risk တွေကိုဘယ်လိုမျိုးရှောင်ရှားနိုင်မလဲဆိုတာရောတချက်အသုံးဝင်နေပေါ့နော်
CTP program တစ်ခုလုံးရဲ့အမြင်ဆိုလို့ရှိရင်တော့CTP program တစ်ခုလုံးက treasury ကို banking sector မှာဖြစ်စေ corporate sector မှာဖြစ်စေအသုံးချပြီးတော့ဒီလုပ်ငန်းခွင်မှာတကယ်အလုံးလုံးနေတဲ့လူတွေအတွက်တကယ်အဆင်ပြေတဲ့program တစ်ခုလို့မြင်ပါတယ်နောက်ပြီးတော့CTP program ကကာလသဏ္ဍာန်လည်းတိုးတယ်နောက်ပြီးတော့ subject လည်းတိုးတယ်ပေါ့နော်ပြောရရင် chapter 20ပဲလေ့လာရုံပဲသူတို့တတ်မှတ်ထားတဲ့ course ကိုပဲလေ့လာရုံနဲ့ပြီးရင်ဆောင်ပွဲဖြေလို့ရတဲ့အတွက်ကိုယ့်အတွက်လည်း entitled ဖြစ်တဲ့ professional level တခုရလောက်တဲ့ program တခုဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်မလို့တော့ CTP program အနေနဲ့မြန်မာနိုင်ငံအတွက်လည်းအသုံးဝင်တယ်လို့မြင်ပါတယ်ရှင့်။အာဆိုတော့ညီမအမြင်နဲ့ပြောရမယ်ဆိုလို့ရှိရင်တော့ပေါ့နော်CTP program ကတခြား CFA ကိုပါထပ်စားလို့ရှိရင်တော့သူကတိုက်တက်တက်ရတာပို့ပြီးတော့ကိုလေ့လာရင်လေ့လာတယ်လို့6လတစ်နှစ်နဲ့ကိုက title ရရပေါ့နော်။ပြောရတော့ဒီ CTP program က professional တခုအနေနဲ့အတွက်ကောဒီကမ္ဘာမှာပေါ့နော်အဓိကအထူးသဖြင့် US မှာဆိုလို့ရှိရင်လည်းသူကအရန်ကိုလို့ခေါ်လေလူကြိုက်များရဲ့ program ပေါ့နော်ဒီမြန်မာနိုင်ငံမှာကတော့အခုမှစပြီးတော့တည်ပြီးမြဲကိုပိုင်လုပ်ငန်းမှာလည်းအလိုလိုအသုံးပြုလို့ရရဲဆိုတာကိုတည်ရပေါ့နော်matric မှာဘာကြောင့် CTP program ကိုတက်တင်တာလဲဆိုတော့ပထမတစ်ချက်က matric ကသူတို့ရဲ့ professional CTP တကယ် launching လုပ်တဲ့ online platform ကိုလည်းယူလို့ရတယ်။နောက်ပြီးတော့တင်ကြားပေးတဲ့ instructor တွေအနေနဲ့လည်း professional instructor တွေကတင်ကြားပေးတယ်။နောက်ပြီးတော့ landing platform အနေနဲ့လည်း online platform သုံးလို့ရတယ်ပေါ့နော်။နောက်ဆုံးတစ်ခုကတော့ online landing ဖြစ်တဲ့အတွက်ကြောင့်မလို့သွားလာတာအခက်ခဲတတ်တာတယ်။ပြီးတော့ online landing ဖြစ်လို့ဆာလွတ်သွားမှာတို့နောက်ကျမှာတို့ဒါမှမဟုတ်အကြောင်းပြက်လို့ဖြစ်ဖြစ်အဆင်မပြေတာမျိုးမရှိဘူးပေါ့နော်။နောက် CTP program ကလည်းမြန်မာပြည်မှာ matric ကအရင်စပြီးတော့launching လုပ်ထားတဲ့အတွက်သူပေးတဲ့ facility နဲ့ကိုလိုချင်တဲ့program ရဲ့ benefit ကိုလည်းရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ matric ကိုရွေးချယ်ပြီးတော့တက်တာအဆင်ပြေလို့ပြောချင်ပါတယ်ညီမအနေနဲ့ဆိုလို့ရှိရင် matric ကိုဘာကြောင့် CTP ကိုဘာကြောင့် matric ကို recommend လဲဆိုလို့ရှိရင်ပထမဆုံးအနေနဲ့ကတော့lecturer ပေါ့နော်ဒီညီမတို့တင်မိရဲ့ဒီ teacher ဆိုလို့ရှိရင်လည်းကျောင်းမတွေကလည်းဒီ chair lecturer ပိုင်းမှာနေမိကြီးရေပေါ့နော်အဲ့တော့ကြမလို့လေတချေတင်တဲ့ဥစ္စာကိုဥမာဒီသင်ခန်းစာတစ်ခုမပြီးခင်တိုင်းတချေကအဲ့လိုမျိုး wrap up ပြန်လုပ်ပေးရေပေါ့နော်တခါလေးကြလို့ရှိရင်ကိုကဒီတင်တာ2နာရီဆိုလို့ရှိရင်အကုန်လုံး absorb မလုပ်လိုက်မိရရှိရေပေါ့နော်အဲ့ထဲမှာမှတချေကနောက်ဆုံး wrap up ပြန်လုပ်ပေးပြီးတော့ဒီ classmate တွေကလည်းသူက key point တွေကိုထောက်ပြရေပေါ့နော်အဲ့ထဲမှာမှကိုမတိလိုက်တာရှိလို့ရှိရင်အဲ့ရနေလေပြန်ပြီးတော့ take away ယူလို့ရရေဒုတိယတစ်ချက်အနေနဲ့ကြတော့ platform ပေါ့နော် platform ပုံမှန်ဆိုလို့ရှိရင် zone နဲ့ပဲတင်တာဖြစ်တဲ့အတွက်ကြောင့်မလို့ carry ကို absent ဖြစ်သွားလို့ရှိရင်တော့မှဟိုဒီ video တွေကို live ကြည့်လို့မရဘူးနော် matrix မှာကြတော့သူက matrix platform ကနေပြီးတော့ညီမတို့ carry အတန်းပြခဲ့ပြီးရှိတော့နေမကောင်းလို့ပဲဖြစ်ဖြစ်သွားပြရှိလို့ပဲဖြစ်ဖြစ်အတန်းပြခဲ့ပြီးရှိတော့အဲ့လိုမျိုးပြန်ပြီးတော့တင်လို့ရရပေါ့နော်ပြန်ပြီးတော့တင်ငန်းစာကိုမှဖြစ်လို့ရတယ်သူကလို့ရှိရင်မသိနားမလဲရှိလို့ရှိရင်လည်းဆရာဆရာမကြီးကိုတန်းပြီးတော့မေးလို့ရရပေါ့နော်ပြောတတိယတစ်ချက်ကကြတော့ညီမတို့ဒီ service by နေနေဆိုရင်ပေါ့နော်ညီမတို့တောင်းယူတဲ့အမအားလည်းဥမာမနက်အစောကြီးဆိုလို့ရှင်လည်းအဲ့ရမလို့လို့ရှင်လည်းဖုန်းဆက်လို့ပြရပဲဖြစ်ဖြစ်ဒါမို့လို့ရှင်အပြင်ရောက်နေလို့ရှင်လည်း catch up reminder အနေနဲ့ကွာ call ကြိုးလုပ်ပြရပဲဖြစ်ဖြစ်အဲ့လိုမျိုးပြောပြရပေါ့နော်နောက်ဆုံးတစ်ချက်အနေနဲ့ကြတော့ matrix မှာဒီဆောင်ပွဲဖြေလို့ရှင်ပေါ့နော် CTP ဆောင်ပွဲဖြေလို့ရှင်ပုံမှန်ကျောင်းသားဆိုလို့ရှင်$1,270 လောက်ပြရတယ်ဒါပေမဲ့ matrix မှာဖြေမယ် matrix member အနေနဲ့ဖြေမယ်ဆိုလို့ရှင်တော့ $700 ပဲ exam registration fee ပေးရတယ်ပေါ့နော်ဒါကတော့အားလိုက်တဲ့အနေနဲ့ဆိုတော့အကျိုးကျေးဇူးကတော့အများကြီးရှိရပေါ့နော်